UK မြန်မာ တန်ယုံ လန်ဒန် တန်ယုံ ဖြစ်စဉ်တွေနဲ့ ပတ်သက်လို့ ကျွန်တော်တို့ အမေရိကန် မှာရှိတဲ့ မြန်မာ ပြည်ဘွား ပြည်ပရောက် မြန်မာ ပြည်ဘွားတွေဟာ အမေရိကန် နိုင်ငံမှာရှိတဲ့ တန်ယုံ နှစ်ခု ဖြစ်တဲ့ မြန်မာ တန်ယုံ နဲ့ ကုလသမဂ္ဂ ဆိုင်ရာ မြန်မာ တန်ယုံ အမေရိကန် နိုင်ငံ ဆိုင်ရာ မြန်မာ တန်ယုံ နဲ့ ကုလသမဂ္ဂ ဆိုင်ရာ မြန်မာ တန်ယုံ နှစ်ခု မှာ စစ် အာဏာလုပ် မိတ်ဆာတွေရဲ့ ခြေတံ လက်တံတွေ လှုပ်ရှားမှုအားမကောင်းတော့အားနေတော့ကျွန်တော်တို့ဘယ်လိုဆောင်ရွက်ခဲ့ကြလဲဆိုတာကိုကျွန်တော်ပြောပြလိုပါတယ်ဆွေးနွေးအကြံပြုတင်ပြလိုပါတယ်ဘာပဲပြောပြော UK လန်ဒန်တန်ယုံဖြစ်စဉ်ဟာစစ်အာဏာလုကောင်စီရဲ့အလိုတော်ကြီးလူတွေရဲ့လက်ထဲကိုကျရောက်သွားတယ်ဆိုတာတော့ကျွန်တော်တို့ငြင်းလို့မရပါဘူးဒါကြောင့်ကမ္ဘာရဲ့အမှာရှိတဲ့မြန်မာတန်ယုံတွေကို ပြည်ပရောက်မြန်မာပြည်ဘွားတွေကဘယ်လိုကာကွယ်စောင့်ရှောက်မှုတွေပေးနိုင်တယ်လဲကျွန်တော်တို့ကဘယ်လိုမျိုးလှုပ်ရှားဆောင်ရွက်ခဲ့ကြတယ်လဲဆိုတာတွေအတိပေးလို့ပါတယ်အထူးသဖြင့်လူခွေအပြည့်အဝရှိတဲ့ဥရောပနိုင်ငံတွေနဲ့တကွာတခြားနိုင်ငံတွေမှာရှိတဲ့ပြည်ပရောက်မြန်မာပြည်ဘွားတွေမြန်မာပြည်သားတွေဟာတန်ယုံတွေကိုတေချာကာကွယ်ပြီးတော့စီအာပီအက်ရဲ့ဩဇာခံလောက်အောင်တို့မဟုတ် ပြည်သူဩဇာခံလောက်အောင်ပြည်သူဩဇာခံဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ပြောပြလိုပါတယ်အင်မတန်ရဲရင့်ပြီးတော့ပြည်သူဘက်ကနေမမမမရက်တီတဲ့ကုလသမဂ္ဂဆိုင်ရာမြန်မာတာမကြီးဥကျော်မိုးထွန်းရဲ့ရဲစွမ်းတတ်တည်တယ်ရတော့ကျွန်တော်တို့ဒါအခြေတွင်ပြောစရာမလိုတော့ပါဘူးသူ့ရဲ့ပူးပေါင်းဆောင်ရွက်မှုတွေဥဆောင်ဆောင်ရွက်မှုတွေလည်းပါလာပေါ့ထို့ပြင်ဥကျော်မိုးထွန်း ပြည်သူပြည်သားတွေဘက်ကပြည်သူဘက်ကမမမမရက်ပီဆိုတဲ့ဒေးဝမ်ပထမနေ့တည်းကသူ့ရဲ့ဘေးနားကိုတွားရောက်စောင့်ရှောက်ဝင်းရံလူသမျှလှုပ်ရှားဆောင်ရွက်ကာကွယ်ပေးနေတဲ့လူတွေရှိပါတယ်အဲ့ဒီလူတွေထဲမှာမြန်မာပြည်ဘွားမြန်မာပြည်ဘွားတက်ကြွလှုပ်ရှားသူတွေထဲမှာအများသိနိုင်တဲ့လူတယောက်ကတော့ဒေါန်ဆန်းစုကြည်ရဲ့ တက်တော်ဆောင်ဒုက္ခပင်လယ်ဝေနေတဲ့အချိန်တွေထုံးကတက်တော်ဆောင်အဖြစ်ရွေးရွှေချွန်ချွန်ဘဝပေးဆက်လှုပ်ရှားဆောင်ရွက်ခဲ့ဖို့တဲ့ကိုဖိုးခွားဖြစ်ပါတယ်သူကနယူးယောက်မှာနေပါတယ်နယူးယောက်မှာနေတဲ့လူပါကိုဖိုးခွားတို့ဥဆောင်ကြပြီးတော့ပထမနေ့ဒေးဝမ်းနဲ့ကဥကျော်မထွန်ရဲ့ဘေးနားကိုသွားကြပါတယ်အလုပ်တွေဖြစ်ပါတယ်သူတို့သွားရောက်ပြီးတော့ဝင်းရံပါတယ်လူတာအကုန်လုပ်ပါတယ် တဲ့င်းတွေထုတ်ပြန်ပေးဖို့လိုအပ်လာရင်ကျွန်တော်တို့ချက်ချင်းစက္ကန့်ပိုင်းမိနစ်ပိုင်းအတွင်းဆက်သွယ်ပါတယ်အများပြည်သူသိအောင်အမေရိကာရောက်နေတဲ့မြန်မာပြည်သားတွေသိအောင်ကျွန်တော်တို့လုပ်ကြပါတယ်အဲ့ဒီလိုတိုက်ဝန်းဝန်းနဲ့ဝင်းရံကြတဲ့အခါကျတော့ကျွန်တော်တို့အချိန်နဲ့တပြေးညီဖြစ်စင်နေတဲ့င်းတွေကိုထုတ်ပေးနိုင်တဲ့ကာကွယ်ပေးနိုင်တဲ့ဥပမာ ဥကျော်မိုးထွန်းရဲ့နေရာကိုလူယူဖို့သူတို့စူးစမ်းဆောင်ရွက်ခဲ့ပါတယ်လန်ဒန်ဖြစ်စဉ်နဲ့တူပါတယ်တင်မောင်နိုင်ဆိုတဲ့လူရာထူးလူခိုင်းတာပါဥကျော်မိုးထွန်းရဲ့ရာထူးကိုလူခိုင်းတာပါအဲ့ဒီမှာချက်ချင်းပဲဥကျော်မိုးထွန်းရဲ့ပူးပေါင်းဆောင်ရွက်မှုနဲ့အတူကိုဖိုးခွားတို့ရဲ့ဥဆောင်လှုပ်ရှားမှုတွေနဲ့အတူကျွန်တော်တို့ရဲ့ဝန်ရံမှုတွေနဲ့အတူချက်ချင်းမဲ့ဒီသတင်းတွေကိုထုတ
ကျွန်တော်တို့အမေရိကန်ဆိုင်ရာမြန်မာသားအမအူအောင်လင်းအဲ့ဒီခါအာနာလူဘိုကြိုးစားတဲ့နေရာလူဘိုကြိုးစားတဲ့တေမောင်နိုင်ရဲ့ဖြစ်စဉ်ဟာကျိုးပန်းအထုံးမှုတွေရကျွန်တော်တို့ဟန်တားနိုင်ခဲ့ပါတယ်နောက်တစ်ယောက်ကတော့ အမေရိကန်ဆိုင်ရာမြန်မာသားအမအူအောင်လင်းသူကလည်းသူ့အဖွဲ့နဲ့လန်ဒန်ဖြစ်စဉ်နဲ့အတော်တူတာဝါရှင်တန်ကနေနယူးယောက်ကိုယထားစီးလာပြီးတော့အခုလိုပဲတန်ရုံကိုစီးဖို့လူဘုံလုပ်တာဒီတဲ့တင်းကိုရရချင်းပဲအမေရိကမှာရှိတဲ့မြန်မာပြည်ပွားတွေဟာဥကြုံမထွန်းရုံကောင်ချက်ချင်းတွားရောက်လူရာနဲ့ချီပြီးဝင်းရံလိုက်ပြီးတော့ဒီတာမတ်
sit gong si ye let gain to u on li pe lo ma tai yong ne ma tai yong de win lo ma yao song ye ka kwe pe nai ke ba a lo america ma yao ni de myama ri ya a di lo ta win chi chi ne no no cha cha ne chan lo a ta chain long ni ba song ye da ba da ko phu khwa le ti de lo chan lo le ko phu khwa so yin da ထုတ်တဲ့ဖြင့်ဆက်တော်ကြီးလမ်းကြောင်းတွေကိုဖွင့်ပေးထားတယ်လူတယောက်ဖြစ်ပါချက်ချင်းတတင်းရတာနဲ့ကျွန်တော်ကချက်ချင်းတုံ့ပြန်နှိုးစုံမဲတုံ့ပြန်မဲတတင်းတွေထုတ်ပြန်ပေးမဲလူကိုယ်တိုင်တွားရောက်ဆောင်ရမယ်ကျွန်တော်ကလူကိုယ်တိုင်တော့တွားလို့မရဘူးကျွန်တော်เนี่ยအရန်ဝေးရဆိုတော့ကျွန်တော်တိုင်မဲ့ချိန်လုံးချိန်ဆက်ပြီးကျွန်တော်ဆောင်ရွက်ပါတယ်ဒါကြောင့်မြန်မာတန်ယုံတွေလက်ကင်
ကြီးဆုံးခွင့်မရတော့မရအောင်ကျွန်တော်တို့လုပ်ရမှာပါပြပရောက်နေတယ်မြန်မာပြည်သားများအနေနဲ့ဒါကိုတက်တက်ကြွားကြွားနဲ့နုံနုံကြာကြာနဲ့လောက်ကန်ဆောင်ရွက်ပေးဖို့လိုပါတယ်အဲ့ဒီနေရာမှာကျွန်တော်အကြံဉာဏ်လေးတစ်ခုပေးလို့တာကတော့အခုတော့ CRPH နဲ့ကျွန်တော်နဲ့အဆက်အသွယ်မရတာအတော့ကိုကြာပြီသူတို့လည်းလှုပ်ရှားရုံးကန်နေရတဲ့သဘောမှာရှိတယ်နဲ့တွေ့ပါတယ် CRPHကနိုင်ငံသားဝင်ကြီးဟာစတိတ်မန့်တွေထုတ်တယ်စာတွေထုတ်တယ်ပါတယ်အထူးသဖြင့်ဥရောပကျွန်တော်ခုနဆွေးနွေးတဲ့လူ့ခွင့်ရေးအပြည့်ရှိအပြည့်ဝရှိတဲ့နိုင်ငံတွေဒီမိုကရေစီကိုလိုလားတဲ့နိုင်ငံတွေကိုကပတခြားသောနိုင်ငံတွေကိုစာထုတ်ပြီးတော့ CRPH ကိုဩဇာမခံတဲ့တစ္ဆာမခံတဲ့ပြည်သူကိုတစ္ဆာမခံတဲ့ဒီတာမတ်တွေတာဝန်ထမ်းတွေကိုအလုထုတ်ပလိုက်ပြီးတော့သူတို့ဒီအဆောက်အုံတွေကနှင်ထုတ်ဖို့ အများဆုံးဆောင်ရွက်သင့်ပါပြီအဲ့တော့ဘယ်သူ့ကိုတာမတ်ဖြစ်ခန့်မလဲ CRPH ကလောလောဆယ်မြန်မာပတ်စပို့ကင်ထားတဲ့မြန်မာနိုင်ငံသားဖြစ်နေသေးတဲ့ပြည်ပရောက်မြန်မာပဲဖြစ်ဖြစ်တင့်တော်မဲ့မြန်မာ community တွေကတင့်တော်မဲ့လူတွေကိုတယောက်စာနှစ်ယောက်စာခန့်ပြီးတန်ရုံတော့ကိုတခါတည်းယူပြီးတော့ပြည်သူလူထုကတန်ရုံတွေကိုစိတ်တိုင်းကြပြည်သူစိတ်တိုင်းကြပြည်သူလူထုစိတ်တိုင်းကြမြန်မာပြည်ပေါ်များစိတ်တိုင်းကြ စီမံဆောင်ရွက်ခွင့်ရတဲ့မှာလေဒါကိုCRPHကလုပ်လို့ရမလားကပတခြားနိုင်ငံတွေရဲ့အစိုးရတွေအရောလက်ခံမလားဆိုတာ CRPH ရဲ့တရားဝင်မှုပေါ်လေမူတီမှာဖြစ်သလိုတခြားနိုင်ငံတွေရဲ့ဒီမိုကရေစီပေါ်လိုလားမှုအမှန်တရားပေါ်ကိုမျက်နှာမှုတွေပေါ်မှာလေမူတီမှာဖြစ်ပါတယ်ဒါပေမဲ့ဒီလိုလှုပ်ရှားဆောင်ရွက်မှုကိုအမြန်ဆုံးလုတ်ကင်ဆောင်ရွက်နိုင်ဖို့လိုအပ်နေတာဖြစ်ပါတယ်ဒီလိုဆိုရင်ကျွန်တော်တန်ယုံတွေကိုကျွန်တော်တို့ကအုတ်မီစီးမိသွားမယ် တန်ယုံတွေရဲ့တော်တွေကိုလည်းလဲတက်ဖို့လိုပါတယ်။အော်ကုနာပြောဖို့မေ့တာပါ။ဥကြုံမထွန်းရဲ့ရုံကန်းဆိုရင်တော်တွေပါလေအားလုံးကျွန်တော်တို့ကကိုဖိုးခွားတို့ကပြောင်းပလိုက်တာကျွန်တော်တို့နဲ့ဆွေးနွေးတိုက်နေပြီလို့တော်တွေကိုအကုန်လုံးပြောင်းလဲတက်ဒီစစ်အာဏာလုကောင်စီရဲ့မိစ္ဆာတွေရဲ့လက်ကမ်းတုံးတွေဘယ်လိုမှဒီတန်ယုံတွေတွေကိုဝင်ပြီးတော့ချေလှယ်လို့မရတော့အောင်ဝင်ရောက်လှုပ်ရှားလို့မရတော့တ
CDM ตั้งวันนั้นนี่แหละอเมียวเมียชื่อเอาวินดาเสียด้วยอ่ะตะชาနိုင်ငံนี่เเละมาเน้นนี่บาดีอะไรขาจ้ะรอถ้าพี่อาพี่อ่ะบาเมพี่อาพี่อ่ะเมตองสัวเมเปี้ยๆทันๆปานิชเมนต์นี่หลุอ่ะยังลงออกบาเลยอเมาท้อออกบาเลยเปียเมาท้อออกบาเลยอะดิตามะอู้อ่องลินอู้จอมูท้วยยงกั้นอ๋อวินซี้บ่ลงได้เฉยมาลิงายอลอวอชิงตันนี่ ยาท้าซีบีลาบีโซเรเฉยมาตะคาได้ตั้วบีลูเนี่ยตรงอย่างกะเนี่ยตรงอย่างกะอู้จอมูท้วยยงกั้นอ๋อวินหยันไปปิโลโหลูริโอะโลไม่ชื่อจองไว้ม้องทั่วอะนี่ท้าโหลูริอ่ะอนาเราไม่กะเยอเปลี่ยนปี้วะสรอกปี่ด้วยมาย่องนี่ได้ทุกข์ริโหพี่ป้าย่องเจนเราก็สานาซัวกุญีไหนหมดเพ้มาไหนหมด อุจจมุทวนเยตะเดนนี่อุจจมุทวนเยยงกั้นกฤษดาเลลุช้าส่งแยมุรีกุละตมกะมามะเมียนมาปี่ดูลูลุโกซาปิ่วเดไทงงตะคงชิเนละซอเมียนมาปี่ด้วนมาชิเดเมียนมาริตั่วตออิมตันอาเตจีนัพพวยากฤษดาริဖြစ်ပါတယ်အဲ့ဒီလိုပဲကျွန်တော်တို့ခုနပြောတဲ့ဥရောပနိုင်ငံအသီးသီးကမ္ဘာနိုင်ငံအသီးသီးမှာပြည်သူအလို့အကျ CRPH ရဲ့ဩဇာခံ
ที่ดูอ้อจากันตันตะมันทวีตาชื่อนี่ไม่สวยที่ไม่สารุ่ยในงานเด็กกาตันตะมันสั่งยี่ลงว่าจะส่งจะส่งตัวมาพิบะอันนี้นี่ทำอยู่ยาวปีไปยาวมาเรียนูนูจ้าจ้าเด็กเด็กจ้าจ้าเช่นไปปีหลอกยงกันลูกชายจ้ามาพิบะเลยอันนี้ลูกยงกันลูกชายปีจ้าบุเลยทุ่มยี่ตายขันเลยไปเลยมันนี่เราตุยไปเลยแล้วนั่นตายง ใช่嘛，强强CC呢？伢谁拿一提？他出来问呀，你家的，他出来，所以没啦，不哩。那咱大马家罗，乌州木头呢，没堵着堵着罗。CDM、SCC、没漏的，卡提单用哦。比如露露，白买奶奶，谁来奶我？没撇多好撇，没撇多好个。哎，说这厂里伢嘛，现在当阿妈对，当文人对，你那里，比如露露呢，不包买送，别别打打老板。 那么说路啊，比如他，比如个，他吃，看伢子话他吃不着没？哎，你看，比如个，看伢子三斤没？比爸妈三斤，看伢子不老，而且呢，收来说比爸要的，留的对吧？比爸妈，阿拉路浙江事业没啥人，钱人来打，爸妈没细胞，democracy那样的批判，人人当有脑嘛，就那路。 应该来嘛，是的，大概今年的，明年从十多月比了，比如路啊，变新了，就是他嘛，就是他嘛，是啊，比起来都看没当当嘛掉过，今年来的，包了说啊，股当阿妈股，两当当阿妈股，比如嘛，是的，阿那路是高级啊，亚路拍下来比出来三十万一脱了比了，那掉都得亚路挨的掉过，所以点比了，半干开的，啊，前年天空路开的。 三轮雨撇多了，他讲是要比切比切来，过路的慢慢看没有，所以原来也话的，人家嘛，密码那个，那些人密码那个那骗你噻，别人他这样，比如雷达进入的这个，但密码机看路也来呗，第六个他查那个，第几码的，是你们密码高明的地理的，你那，过来身上查吧，把马巴斯护照，该查些片，你们那个他骗嘛不？ 密码单单嘛，撇多没？单嘛撇多没？多个吧，单用户，多来改名，谁单家？比如谁单家？比如陆家，改对上月没？阿那路是江西哦，多啦没？哦，大理的就那讲表来吧，就那陆家上月你的名下来，啊，对，表来吧，他看到里名下嘛表别不错啦，给啥的苦了？我接着问表我，前天对名下爸爸的，阿龙接着电话。